မင်္ဂလာပါရှင်တင်းနေတဲ့ထိုင်တည်ထောင်တော်မနေ့ကင်းတင်းအစီအစဉ်ရဲ့ဩဂုတ်လ26ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြပြပေးမှာဖြစ်ပါတယ်ရှင်ရခိုင်ပြည်နယ်မော်တော်မြို့မှာစစ်ကောက်စီတပ်ရဲ့ခန့်စစ်နေရာတွေကိုမကြာခင်မှာအလို့ဆိုထိ ठो နိုင်တော့မယ်လို့အေအေကထုတ်ပြန်ပါတယ်အခုလ4ရက်နေ့ကတည်းကမော်တော်မြို့သေးတိုက်ပွဲစတင်ခဲ့တာဖြစ်ပြီးမြို့ပတ်ဝန်းကျင်ကစစ်ကောက်စီတပ်ခန်းတွေကိုတက်ခိုက်သိမ်းပိုက်တာတွေကိုတော့လွန်ခဲ့တဲ့3လကတည်းကစတင်လှုပ်ဆောင်နေတာပါလက်ရှိမှာတော့မော်တော်မြို့အပါဝင်မြို့နှစ်မြို့ပဲကျန်ရှိတော့တာဖြစ်ပြီးအဲ့ဒီနေရာတွေကိုလည်းအာရခတပ်တော် AA ကထိုးစစ်ဆင်နေတဲ့အတွက်စစ်ကောက်စီလက်နှော့ဆိုးရှိုးရတော့မယ်လို့ AA ကဆိုပါတယ်မော်တော်မြို့သေးတိုက်ပွဲအတွင်းမြို့မရစခန်းကရဲ၈ဦးလက်နက်ချအလင်းဝင်ပြီးစစ်ကောက်စီတပ်သား၃၆ဦးကိုစစ်တပ်ပန်းဖြင့်အရှင်ဖမ်းမိခဲ့တယ်လို့အေအေကထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်မှာစစ်ကောက်စီတပ်နဲ့အေအေတို့တိုက်ပွဲ၉လကျော်အတွင်းရခိုင်ပြည်နယ်အတွင်းကမြို့နယ်၉မြို့နယ်နဲ့ချင်းပြည်နယ်ပလဝါမြို့နယ်တွေကိုအေအေကသိမ်းပိုက်ထားပါတယ်။တဝဲခရိုင်လုံးလုံးမြို့နယ်အောက်ပိုင်းကပင်လယ်ကမ်းခြေရွာတွေမှာရေကြောင်းနဲ့အရေးပြားယောဂါတွေအဖြစ်များနေတယ်လို့ဒေသခံတွေကပြောပါတယ်။လုံးလုံးမြို့နယ်အောက်ပိုင်းကကမ်းခြေရွာတွေဖြစ်တဲ့ညွန်ပင်အောက်ကြော့ကျဲလော့ကြောင်မတန်းနဲ့ကြောက်ဝပင်ခြေရွာတွေမှာဖြစ်ပွားနေတာပါ။အောက်ကြော့ခြေရွာမှာတော့အခုတစ်ပတ်အတွင်းရေကြောင်းဖြစ်ပွားနေသူလူဦးရေရာနဲ့ချီရှိနေတယ်လို့ရွာခံတအူကဆိုပါတယ်။ညောင်ပြည်နယ်တခြားရွာတွေမှာလည်းရေကြောက်ယောဂါဖြစ်နေသူရာနဲ့ချီရှိတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။ရေကြောက်ယောဂါအပြင်အဲ့ဒီရွာတွေမှာအခုနှစ်မိုးရီကာလအတွင်းတခြားရာနာယောဂါတွေလည်းဖြစ်ပွားနေတယ်လို့သိရပါဗျ။မကွေးတိုင်းရေစကြိုမြို့နယ်ကမအူနယ်မြေရေစခန်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေသိမ်းယူနိုင်ခဲ့တယ်လို့ရေစကြိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသတင်းထုတ်ပြန်ပါဗျ။ရဲနဲ့စစ်ကောက်စီတပ်သား30ဝန်းကျင်ရှိတဲ့မအူနယ်မြေရဲစခန်းကိုအခုလ24ရက်နေ့ကသိမ်းယူခဲ့တာဖြစ်တယ်လို့ဆိုပါတယ်။စခန်းသိမ်းယူချိန်မှာရဲနဲ့စစ်ကောက်စီတပ်သားတွေဟာချင်းတွင်းမြစ်ကြောအတိုင်းစစ်ဖြူရှင်တရားဘက်ကိုထွက်ပြေးသွားတယ်လို့ရေစကြိုမြို့နယ်ပကဖသတင်းတော်ဝန်ခံကပြည်တွင်းသတင်းဌာနတွေကိုပြောဆိုထားပါတယ်။အခုလ21ရက်နေ့ကလည်းရေစကြိုမြို့နယ်ဟင်းတော်ရွာမှာရှိတဲ့ပြူစောတိစခန်းကိုရေစကြိုမြို့နယ်ပကဖနဲ့မဟာမိတ်အဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။တနင်္သာရီမြို့နယ်မှာတရက်တည်းစစ်ကောက်စီတပ်ရဲ့တပ်စခန်းနဲ့စစ်စင်ရေးဂိတ်နေရာတွေကိုတွန်းဟန်ရေးပူးပေါင်းတပ်တွေကတွားရောက်တိုက်ခိုက်ခဲ့တယ်လို့တပ်ဖွဲ့ဝင်တွေကသိရပါတယ်။အခုလ24ရက်နေ့မနေ့ပိုင်းမှာခမာရ99ခွန်တန်ရင်ကိုတနင်္သာရီပကဖမြခင်ရဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတင်းနဲ့နှင်းတို့ကတွားရောက်ပစ်ခတ်ခဲ့ပြီး15မိနစ်ဝန်းကျင်ကြာအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တယ်လို့စစ်ကြောင်းတင်းရဲ့စစ်ကြောင်းမှူးကဆိုပါတယ်။တစ်ဆယ်တည်းမှာပဲတနင်္သာရီမြို့ပေါ်ဘိုးချုပ်ကျေးရွာအနီးကမိုက်ခရိုဝေ့တာဝါတိုက်တောက်ပေါ်မှာတက်ဆွဲထားတဲ့စစ်ကောက်စီစခန်းကိုလည်းတွားရောက်ပစ်ခတ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်ညနေ3နာရီဝန်းကျင်မှာလဲတနင်္သာရီတရားဆစ်ဆေးရေးဂိတ်ကို50မမလက်နက်တွေနဲ့ထပ်မံတွားရောက်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့တွန်းရည်တပ်ဖွဲ့ဝင်စီကသိရပါတယ်။ပြစ်ခတ်တိုက်ခိုက်မှုတွေကြောင့်ခမာရ99ခေါ်တပ်ကတပ်ကြံကြီးတအူသိမ်းဆိုးပြီးဗိုလ်ကြီးတအူပြင်းထန်ဒဏ်ရာရရှိခဲ့တဲ့အပြင်တနင်္သာရီတရားကြီးဆစ်ဆေးရေးဂိတ်ကစစ်ကောက်စီတပ်သား2ဦးထိခိုက်ဒဏ်ရာရခဲ့ကြတာကိုအတည်ပြုနိုင်ခဲ့တယ်လို့ဆိုပါတယ်။စကိုင်းတိုင်းအထက်ပိုင်းအင်းတော်မျိုးရဲစခန်းကအချုပ်သားတွေကိုကချင်လူမျိုးရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကကတ်ထုတ်နိုင်ခဲ့တယ်လို့ဒေသတွင်းတော်လှန်ရေးရဲဘော်တွေကပြည်တွင်းသတင်းဌာနတွေကိုပြောဆိုထားပါတယ်။အခုလ24ရက်နေ့မှာဝင်ရောက်စီးနှင်ခဲ့ပြီးရဲစခန်းအချုပ်ထဲမှာရှိနေတဲ့အချုပ်သား16ဦးကိုကတ်ထုတ်နိုင်ခဲ့တယ်လို့ဆိုပါတယ်။အခုကတ်ထုတ်ခဲ့သူတွေဟာအင်းတော်မျိုးစစ်ဆေးရေးဂိတ်မှာစစ်ကောက်စီတပ်ကမတင်ကားလို့ဖမ်းဆီးထားသူတွေဖြစ်နေတယ်လို့ဆိုပါတယ်။နိုင်ငံရေးနဲ့ပတ်သက်ပြီးဖမ်းဆီးခံရသူတွေကိုတော့လွန်ခဲ့တဲ့6လခန့်ကတည်းကအင်းတော်မျိုးကနေကတားထောက်ကိုစစ်ကောက်စီတပ်ကရွှေ့ပြောင်းထားတယ်လို့ဒေသတွင်းတော်လှန်ရေးရဲဘော်တွေကပြောပါတယ်။အင်းတော်မျိုးပေါ်မှာတိုက်ပွဲပြင်းထန်နေပြီးစစ်ကောက်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကစခန်းကိုဆွတ်ခွာထွက်ပြေးချေအချုပ်သားတွေကိုကတ်ထုတ်နိုင်ခဲ့တာလို့ဒေသတွင်းရဲဘော်တွေကဆိုပါတယ်။အင်းတော်မျိုးကိုအခုလ16ရက်နေ့ကစပြီးကချင်လူမျိုးရေးတပ်မတော် KIA မြန်မာနိုင်ငံလို့ဆန်ရကြောက်သားများဒီမိုကရက်တစ်တပ်ဦး ABSDF နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်နေတာဖြစ်ပါတယ်။တနင်္လာနေ့ထိုင်သတင်းဌာနရဲ့မနေ့ကင်းသတင်းအစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။